ဒီပိုးအုပ်စုလေးဟာတကယ်တော့ရှင်သန်ဖို့မလွယ်ကူပါဘူးသူတို့ကတော့ Apis fave လို့ခေါ်တဲ့ပိုးကောင်လေးတွေပါသူတို့ရဲ့ခန္ဓာကိုယ်ဟာနူးညံ့ပြီးပတ်ဝန်းကျင်ကတတဝါတိုင်းအတွက်တော့အရသာရှိတဲ့အစားအစာတွေပေါ့ဒီပိုးအုပ်စုမှာအားလုံးကအမတွေဖြစ်ပြီးမျိုးပွားနိုင်စွမ်းရှိကြပါတယ်သူတို့ကဥတာမဟုတ်ပဲအကောင်လိုက်မွေးဖွားကြတာပါအံ့ဩဖို့ကောင်းတာကမွေးလာတဲ့အကောင်လေးတွေရဲ့ပိုက်ထဲမှာနောက်ထပ်မျိုးဆက်သစ်တွေကအစင်သင့်ဖြစ်နေတာပဲဖြစ်ပါတယ်သူတို့ဟာအပင်ရဲ့အာဟာရတွေကိုစုပ်ယူပြီးအလွန်မြန်မြန်မျိုးပွားကြပါတယ်ဒါပေမဲ့စုပ်ယူလိုက်တဲ့အာဟာရတွေထဲကပိုရှမ်းတဲ့တခြားဓာတ်တွေကိုတော့အရည်ဖြစ်ပြန်ထုတ်ပေးရပါတယ်အဲ့ဒါကိုပြားရည်ဆက်လို့ခေါ်တာပေါ့ဒီအရည်တွေကြောင့်အပင်ပေါ်မှာမှိုတွေဆွဲလာပြီးအစာစားရတာခက်ခဲလာပါတယ်ဒါအပြင်သူတို့ဟာအကာအကွယ်မဲ့နေတဲ့အတွက်ရန်သူတွေရဲ့အလွယ်တကူတိုက်ခိုက်ခြင်းကိုခံရတတ်ပါတယ်သူတို့ရဲ့တစ်ခုတည်းသောအားသာချက်ကတော့အရည်အတွက်အများကြီးရှိနေတာပါပဲအနေနဲ့ကြုံလာရင်သူတို့ဟာအပင်ပေါ်ကနေပြုတ်ကျသွားလေးရှိပါတယ်အချို့ကအသက်ရှင်ပေမဲ့အများစုကတော့မူလနေရာကိုပြန်မလာနိုင်ကြတော့ပါဘူးကျိုင်းကောင်လေးတွေဟာဒီပိုးအုပ်စုတွေကိုဝင်ရောက်ပြီးအငမ်းမရစားတော့ကြပါတယ်ဒါပေမဲ့အခြေအနေတွေပြောင်းလဲသွားပါတယ်သူတို့စွန့်ထုတ်လိုက်တဲ့တကြားရည်တွေကပရွက်စိတ်နှက်တွေကိုဆွဲဆောင်လိုက်နိုင်ပါတယ်ဒီပရွက်စိတ်တွေကပိုးကောင်လေးတွေကိုစားဖို့လာတာမဟုတ်ပါဘူးသူတို့စီကတကြားရည်ကိုလာရောက်စုဆောင်းတာပါအပြန်အလှန်အနေနဲ့ပရွက်စိတ်တွေကဒီပိုးအုပ်စုကိုစောက်ရှောက်ပေးကြပါတယ်ရန်သူတွေလာရင်ကြိုက်တာအက်ဆစ်နဲ့ပတ်တာမျိုးတွေလုပ်ပြီးအပြင်းထန်ခုခံပေးကြပါတယ်အခုတော့ဒီပိုးအုပ်စုလေးဟာအေးအေးဆေးဆေးအစာစားပြီးမျိုးပွားနိုင်သွားပါပြီသူတို့ဟာကိုကာကွယ်နိုင်လို့မဟုတ်ပဲအခြားသူကိုအခကြေးငွေပေးပြီးကာကွယ်ခိုင်းထားလို့ရှင်သန်ခွင့်ရနေတာပဲဖြစ်ပါတယ်အပြန်အလှန်အနေနဲ့ပရွက်စိတ်တွေကဒီပိုးအုပ်စုကို